ကိုတရားနဲ့ကိုကိုငချင်တော့ကိုကောင်းနေတာဟိုဘက်ကဝီနီးနဲ့စီကန်းနဲ့ပြီးလိုက်တော့ဟိုဒီကအာရပိုင်ရနေတာလို့ရှိရတော့ဟန်နဲ့ဗန်နဲ့ပါနေတော့တမျိုးတွေဖြစ်တာတော်တော်သတိထားအဲ့လိုမှမပြောရင်လည်းအမရပြန်အဲ့တော့သတိထားအဲ့တော့သတိထားအဲ့တော့သတိထားဒီကြဲအဲ့တော့တိုင်းလွယ်တော့ပြန်ကြည့်တော့မျက်လုံးကြီးကတောက်ကပ်ကပ်ပြီးတော့ဘယ်ဟုတ်လဲနားရင်လှမ်းလှမ်းကြည့်တာအချိန်ပြည့်ပါလေအင်္ဂလိပ်ပြန်ပြောပါအဲ့ဆုံးပြီလားဆုံးပြီလားတက်ပြီးရအောင်ဒီကြိမ်မှာပြီးတော့ဟဲ့အချိန်ကြီးဘုံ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 တော့လိုက်တာနှိမ့်စားလည်းပါပါเนาะပြန်မရတော့စားတော့ဒါနှိမ့်စားနှိမ့်စားမှန်တည်ရမယ်တပည့်တော်ကနှိမ့်စားမှန်မှန်နှိမ့်စားအခုဆင်ပြားလို့တပြီးတော့သူအနာပါနာဇံတမာတိလေးလေးကောင်းလာကြတော့နောက်ယောဂီဟောင်းနေလဲပါတယ်ဆိုတော့စိတ်အစဉ်လေးတွေပါတပြီးတော့ထောက်ထောက်ပါသေးတယ်သိမလားတော့မသိဘူးပေါ့နော်ရှူတဲ့ယုတ်ကတော့ရှူပြီးတာပေါ့နောက်ကဥပမာငြိမ်းပဲစိတ်ကလေးမျောတဲ့စိတ်ကလေးစကားပြောတဲ့စိတ်ကလေးတွေကိုမြင်လားမြင်ပါဘူးအေးအဲ့ဒါလက္ခဏာရဲ့လမ်းစာတွေပဲတပြီးတော့သွားရင်ဒါမှခြေထောက်ရမှာကိုပေးတာလဲဆိုတော့နာသီးပါကိုပေးတာဒါစကားလိုဖြစ်နေအောင်ဒါနောက်ပိုင်းလေးတွေကြတော့ဒါပေမဲ့ဘုန်းဘုန်းကလည်းမိတ်နေသိမ့်မြင့်မြင့်လက္ခဏာတွေမဟောနေတဲ့တိမဗျာမြင့်မြင့်ဆိုပြောတော့အာယုံပိုင်းစိတ်ပိုင်းတွေမဟုတ်ဘူးဇံဘောကနေပြီးတော့ဒီဝေဒနာနဲ့ခွာနေလေးဒီဒီဓာတ်ရဲ့လက္ခဏာလေးတွေအာဓုပရဲ့လက္ခဏာလေးတွေဒီလောက်ပါပဲဆက်ပြောရင်တော့ဟိုဘက်မှာစိတ်ပိုင်းဆိုင်ရာတွေကြတော့အများကြီးရှိရလေဒါပေမဲ့အဲ့လိုစိတ်တွေကိုတိလို့ရှုတ်တတ်သွားရင်လည်းရှင်ပြားတို့ထိုက်မှတရားမဟုတ်တော့ဟိုသွားလည်းပဲတရားဖြစ်နေစားလည်းတရားဖြစ်တော့သူဒီစိတ်တလုံးကိုသတိထားတတ်သွားတော့တပည့်တော်တို့ဆိုလို့ရှိရင်မိဂရာဝါနေပြီးတော့တပည့်တော်တို့ဘုံဘုံခေါ်သွားတယ်ဒီပြည်ရဲ့နဝရီတောင်ပေါ်ပေါ့အခုဆိုလို့ရှိရင်ဆရာတော်ဦးဆန်းလေးမှာ30နှစ်တိုက်ပဲလုပ်ထားတဲ့နဝရီတောင်ပေါ်အဲ့ဒီမှာတပည့်တော်တို့3နှစ်ကျင်ရအဲ့ဒါပိုင်ပိုင်နိုင်နိုင်အကြည့်အောင်ဆိုမယ်ကျန်တဲ့အချိန်ကတပည့်တော်သီလရှင်ဖြစ်ပြီးမှသီလရှင်ဒီနေ့တော်ဝါဆိုခေါင်းနှုတ်ချုပ်မှာတော်ဝါဆိုပြီးတာနဲ့တပည့်တော်ဘာလို့ ਆ လဲဆိုတော့တပည့်တော်ရဲ့မိရအဲ့ရလေလေကျမရင်မကောင်းဘူးနှစ်မိနစ်ကိုနှစ်လပြတပည့်တော်အိမ်မှာပဲပြန်ပြုစုပါတယ်ဟိုအကြောင်းလည်းမရှိဘူးဆိုရင်သီလရှင်ဝတ်ပြီးတော့ဘယ်နေလို့နေရာမှန်းတော့မသိဖြစ်တာဒါလေးကပြောရင်တော့တပည့်တော်ရဲ့သက်လန်းကတော့အချိန်ပဲသီလရှင်ဖြစ်မှသီလရှင်လောကန်လေးပေါ့မိကိုရာကိုရိုးရာမရှိပဲနဲ့ဟိုဘယ်လိုခေါ်မလဲခြိတိုင်းပြက်ပေါ့မွေးထုတ်တာလေဖုံးကြီးကမွေးထုတ်တော့သီလရှင်ကမွေးထုတ်ရင်တော့တိုက်တာနဲ့သီလရှင်ကမွေးထုတ်ရင်တော့ကိုကအဲ့ဒီအရေးအောက်မှာနေရတာပေါ့အခုတော့အဲ့လိုမဟုတ်တော့ဆရာတော်ကမွေးထုတ်တာတော့ဆရာတော်ကိုယ်တိုင်ကလည်းခြိတိုင်းပြောက်ချတာသူ့ရှိတဲ့အကြောင်းတော့ဥမာသူကရေးဆက်ချလို့ပြတာဘုံဘုံကအကြောင်းနဲ့အကြောင်းမနေဘူးတပီးတော်တို့အကြောင်းပြုပြီးတော့မှအခုပြန်ရက်ပြေလို့ဒီဒုတိယသာသနာဖြစ်လာတာ။သူကတခါလဲအပိအပြတ်စွန့်သွားတာ။လက်ရှိသူ့မယ်တော်ကြီးကိုဝယ်လူထားတဲ့ဘုမိကရောင်ကိုကြောင်တိုက်ကိုလည်းကြောက်ကြောက်ဆရာတော်ကိုပဲပေးလူခဲ့တာ။ဆိုတော့တပီးတော်ကလည်းသီလရှင်ပေးဝင်ပြီးရော။သူကလည်းအလွတ်အကျွံလေးခွက်သွား။တပီးတော်ကအဲ့ဒါဘာနဲ့ပြောဆိုတောင်းပြလွတ်တဲ့ဝေးနဲ့ဝေးခါစား။အဲ့လိုဖြစ်သွားတာ။အိမ်မှာလောကနဲ့စားတွေ့တာတရားလည်းကောင်းကောင်းမသိဘူးလေကြည့်နေတာပဲရှိအဲ့ဒီလေဒါပေမဲ့ကံရဲ့အထောက်အပံ့တစ်ခုကဆုတောင်းပြီးတစ္ဆာပြုတ်နောက်ဆုံးစိတ်လောကနဲ့အရင်ပြင်းထန်လာဘုရားသခင်တော်ဒီနေစရာခင်ဗျာကြောင်းစရာတစ်ခုမှာပေါ့နော်ကြောတနေရစာရရင်ပြီးပြီတရားကြည့်ရရင်တော့ပြီသူများရဲ့ခါဝတ်တွေပဲလျှော်ရလျှော်ရအဲ့ဒီမိကိုလို့ရရင်တော့ပြီဆိုပြီးတော့တပည့်တော်သစ္စာကိုသိချင်တယ်။ဒါပေမဲ့တပည့်တော်သစ္စာကိုအရန်ကြိုက်လို့တော့တပည့်တော်ပြည့်။ဘာပြည့်လဲဆိုတော့တပည့်တော်ကြောင်းကျင်မှာမနေရဘူးစဝတ်တယ်ကဒီဘောင်းနှုတ်ကဝါဆိုပြီးဒါနဲ့
တပီတော့အမေကအဲ့ဓာရင်းလဲတော့အိမ်မဲပြန်ကြည့်ရတာကိုပြန်ကြည့်တော့အိမ်မပြန်ပြီးတော့ကို့မိခါဝတ်ပဲကို့ဆိုတာအဲ့လိုပဲနော်အယုတ်တယုတ်လို့ပြောဆိုပါတယ်အောက်ပိုင်းတစ်ပိုင်းသိပြီးတော့ကြောက်တဲ့ပြက်ပြီးတော့ခေါ်ရောင်းပြီးတော့မျက်နှာကိုလှလှပြက်သူလည်းတရားသမားပါအေးဆရာလေးအမေရပဲဆရာတော်နဲ့သုံးနှစ်ကျင့်တော့ဘူးလေဒါနဲ့ဆရာလေးပြုစုရတာတန်တယ်ပြုစုခဲ့သလောက်လည်းဒီဘက်လမ်းကြီးရောက်လာတာလည်းဒါမိဘရဲ့ကိုပေါ့နော်အဲ့လိုပြုစုခဲ့တဲ့အကျိုးလေးလို့ဆရာလေးကယုံတယ်။ဒီမက်ဖို့ဘီးလေးကိုရောက်ခဲ့ရတာလေ။ဒါမဲ့စိတ်မှာခံစားမှုအပြည့်နဲ့ဆုတောင်းတစ္ဆာပြုခဲ့တဲ့တစ္ဆာကြီးမိဘနဲ့ပဲပြန်ဆက်ဖြစ်ရှိတယ်။အဲ့ဒီဆက်ရတဲ့အကျိုးကြောင့်လည်းပဲတပိတော်ဒီဒီလိုင်းသာသနာပြုဖြစ်လာတယ်။ဆိုတော့ဆိုလိုရင်းကတော့အဓိကလိုချင်တာတော့ကြင့်ကြင်ပြောချင်တာပါ။ဒါအာယုံပေါ်လာပြီးဆက်ဆက်သွားလို့ပြောရတာ။ဆိုတော့ဒီလောကနဲ့နေဖြစ်လာတော့စိတ်ရဲ့အတိုက်တွေအများကြီးဖြစ်တာပေါ့အားငယ်တဲ့စိတ်ကြီးဆရာအားကိုးတဲ့စိတ်ကြီးယက်တီရတဲ့ဘဝကလူလောကဝိကြောင်ဘဝတော့ကမချမ်းသာပြင်မဲ့လို့စင်းရဲပြင်မဲ့လို့ဟိုမျက်နှာမငယ်အောင်ကြဘူးပေါ့ကိုယ့်အကိုကိုမိသားစုနဲ့ကိုကြတော့ဒီဘာမသိညာမသိနဲ့ဒီတဏ္ဍာဘောင်ဝင်လိုက်ပြီးတော့မိကိုဆရာမရှိတော့ဆရာတော်ကလည်းယဟန်ဖြစ်နေတယ်သူ့မှာလည်းကျောင်းနိုင်ကျောင်းပိုင်မရှိဘူးဆိုတော့ตัวเล่นจั่วเลยไอ้ตัวอองแบบที่แบบโกตัดจั่วล่ะไอ้เหล่านี้ก็สรุปไอ้งานนี่มันสิทธิ์โลกนั่นนี่สิทธิ์นี่มันชุบไปแล้วบ้างสั่นนี่ล่ะไอ้ตัวแลไม่อยากปีละเสร็จขึ้นไปมาซาโลแลไม่อยากถั่วลงอ่ะแล้วไม่ผิดหรอกมันด้วยไหนมันอันไหนโอ้อภิวัฒน์ได้สู่ไปแล้วตะเงินจริงเนี่ยอยู่ริยาซาโกอวยซานี่โหนี่ตีได้อยู่จ้ะโกชื่อเนี่ยล่ะอยู่ว่ะงาด่าใจเนี่ยงาด่าใจเนี่ยแต่คราวนั้นอกงโลกอยู่ว่ะไอ้โกแลสิทธิ์ก็บ่ล่ะแล้วโลกนั่นนี่ก็ไต่တော့อ่ะเปลี่ยนถ่ายอ่ะผิดป่ะผิดเสียอ่ะนี่เสียไม่ใช่เหรอดิผิดเสียอ่ะแต่แม้เนาะมีดีเนี่ยสภาพตะลงอ่ะเสียดิอะยังก็อาชีพอ่ะตะมีเนี่ยน้ําไม่สุบเลยชื่อกูล่ะโดนไอ้สภาพนี้ตะลงอ่ะอาเสียชื่อป่ะไอ้มาอายุไล่ป่ะเสียတော့โหลงถ่ายสอบป่ะดังแม้ญาติญาติไอ้เนาะบาเลิกอ่ะมันไม่กลัวปูเป็นตอกอ่ะแล้วไม่ยัดแต่ตะโกเรียอ่ะสรุปญาติดิตุยๆเนี่ยไอ้หนูเนี่ยไม่อยากซ้ําเลยแต่สิทธิ์เลยไม่ชื่อด้วยดิไอ้ตรงอ่ะดิอุตยามาดิแกไงมามาไม่ติดดีล่ะอูตยาหลูจินไส้ตะคู่เด้เนี่ยกูอ่ะดีบ่าวเว้นน่ะบดุมีกูอ่ะมันไม่ติดกูอ่ะผิดล่ะไอ้หนูเนี่ยกูอ่ะซาแกซาแกพี่รอเว้ยยามแม่เสี่ยลี้เนี่ยสุตองนี่พี่แกเลยติสสาปุราดิพี่แกเลยสุดามิหินเนี่ยคาวุกูเว้ยแต่คราวเนี่ยช่อพี่รอลุกเวพุสุพี่รอนนิดกูตะละผิดกูตะว่าตัวละตยาดิไปตัวมาดิดิมิหินอ่ะเนี่ยตู้ยกนี่ดิโหผิดเด้เอตะนี่นี่โนแลดิโลဖြစ်မယ်ဆိုတာကိုကလည်းတကယ်လည်းရုပ်ကိုလွတ်တယ်။တမာရီနဲ့ကိုကနှစ်ရထအစင်းလာတာကိုချုပ်ခံလေးကိုလည်းညှိုးထိုးပြသွားလိုက်တယ်အထီးတမာရီကောင်းတယ်။ဆရာကြီးအမိရတယ်။ဒါဆရာကြီးကအမတ်တမတ်နဲ့သစ္စာအဲ့ကြမပြုတ်လိုက်လို့မတွေ့လိုက်ရဘူး။ဘုံဘုံကပြောတယ်အဲ့ဒီအချိန်မှာသစ္စာပြုတ်လိုက်ရင်တွေ့ရတယ်တဲ့။သစ္စာမပြုတ်ပါဘူးကိုကလည်းချုပ်တာမတွေ့ဘူး။ကိုဒီဘဲချိန်ချုပ်မလဲသူချုပ်မှာတပြေးပြေးသူ့မျက်လုံးအကြီးကဝေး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 သွားတာကိုကစောင့်ကြည့်တာ။အဲ့ဒါကြားထဲမှာလည်းကိုမုံကြီးပြေးပြေးပြေးမေးရတယ်ဒါရှိတယ်ပြောရင်အရှိကြီးပဲလေဟိုအဓိကပြောချင်တာကတော့စိတ်တလုံးစစ်တတ်တဲ့အနေအထားကြီးရောက်လာတဲ့ကြင့်ရတဲ့အကျင့်ကိုပြောချင်လို့ပါဘာလို့ဆိုတော့အဲ့လိုနဲ့ပဲတပိတော်ဒီမိဘကိုပါရမီဖြည့်ခဲ့တဲ့အတွက်ကိုဒါမဲ့အိလန်စုံပြီးရောတပိတော်တို့မိဂရာကိုပါဘောသုံးနှစ်ဝါဆိုတယ်ပေါ့ဝါဆိုတယ်မိဂရာကိုဝါနေပြီးတော့မိဂရာကိုမှမမနေတော့ဘူးလို့ဆုံးပြတ်တဲ့အချိန်မှာဘုန်းဘောကလာဆင်းခေါ်တာပေါ်တရားကြည့်နေတဲ့စိတ်ဆိုတော့တကယ်ပြစ်စလက်ကမိသားစုနဲ့ဘဝကိုဆုံးပြစ်ပြီးဒီဘက်ကိုဝင်လာတယ်ဆိုတော့ဘုံဘုံကလည်းအရန်ကိုဟိုဘယ်လိုပေါ့မလဲသူ့အလွတ်ထွက်တာကိုမထွက်နိုင်ဘူးပေါ့တီလာရှင်ပြန်ဝင်မှတော့ဘယ်ထွက်တော့ထွက်လို့ရတော့မယ်သာသမီပြန်ဝင်ရတယ်လို့ဖြစ်သွားတော့တောင်းရင်းကြီးကလည်းလည်းလည်းလှုပ်ခတ်တာလေးရှိတာတီလာရှင်ဝင်ဝင်ပြီးတော့ကိုကြောင်ဖို့ဒီကြောင်ဖို့ဆိုတဲ့အတန်လေးတွေဟာဆရာတော်ကလည်းလောကနဲ့ရှိတာအဲ့ဒီမှာဆရာတော်ကအဲ့ဒီအတန်ကိုကြားတာလည်းကြားနောက်သူ့ကိုယ်တိုင်လည်းပဲဆရာလေးကိုအာမခံတယ်။မင်းသီလရှင်ဆောက်ဝတ်တော့မင်းသီလရှင်ကိုမနော်မနန်သေးဘူးလားသီလရှင်ဆိုမနန်သေးဘူးလားပဲ။နန်ပြီးဘောပြရတယ်တပိတော့ဘုဘိမတ်ကမရှိဘူး။ဒီတကယ်ဝတ်မှာ။အဲ့လိုတရားချင်း၃မိနစ်ပြည့်တဲ့နေ့ပေါ့။သက်30ပြည့်။အဲ့ဒါဆိုလားလေ။သွားမယ်။ဒီအဝတ်သွားတိုင်းပေါ့။အဝတ်သွားတိုင်းရဲ့ဝတ်ပြည့်ခဲ့တယ်ဒီတစ်ခါလည်းပြည့်ဝတ်ခဲ့တာ။ဘုမောအရင်မြန်တယ်အယုံကြရကြတော့လာတိမ့်တယ်လိုက်တာအဲ့လိုလက်တိလာရှင်ဖြစ်သွားတာဆိုတော့ तू အကုန်လုံးငါတာဝန်ယူတယ်ဆိုတော့
ตู่สกาลิตะลงอ่ะเสียนนี้โหตู่โวทุบไปตะลงสุดแล้วตาวินทุกข์ชื่อတော့อวินจีนอ่ะสกาลิตะลงเนี่ยจ้ะแล้วตู่ไม่ผิดไม่ดีทีตานนาผิดหมดပြောပါတယ်ทีละชินตานนาผิดหมดด้วยก็อาผิดล่ะสุดแล้วไอ้สกาลิตะลงมากูดีพี่တော့เสียนนี้โหเตียปะโหตู่ขอสู่เด้เตยปะไปเด้ไอ้เนี่ยนี่ปิ๊ดเบเลยตาตนาดุติยาจังเปลี่ยนซะนะหมดปุ๊บๆอ่ะไอ้นี่ตาตนาไม่ရှိတော့ဘူးปุ๊บๆเนี่ยอยู่ในเจ็ดอ่ะแล้วพี่တော့ติดแล้วဆိုလို့ရှိရင်เจ้าไหนเจ้าไหนเนี่ยไม่ดีอูตะเมียนเจ้านี้ดิมาดีมั้ยตู่อติเนี่ยตู่ดูไม่ติดตู่ไม่ติดเนบวชอ๋อตู่อ่ะตู่ฉัดตัวโหลดูติไม่ทันมันน่ะป้องนี่ว่ะเนเนลูติเนี่ยล่ะโหออนไลน์รอบแต่เนี่ยช่วยตัวน่ะไม่ต้องเนี่ยอะกูก็เลยดีตีละชินตาตนาด้วยသူရဲ့ဝိနည်းနဲ့ရှိသေးတဲ့အတွက်ကိုပဲဒီလိုလဲဖြစ်လာတယ်ပေါ့ဒီကချင်းသာသနာတခုလဲလဲပြောလို့မရဘူးပေါ့ဒါပေမဲ့ဒီအကြောင်းခံပြီးတော့ဘုံဘုံကအကြောင်းနိုင်အကြောင်းနိုင်ဖြစ်လာအဲ့ဒီအကြောင်းကိုလည်းပဲဒီဆရာလေးတို့ရဲ့ကာရဲ့မောင်လားအကိုလားဒီဥပ္ပန်းကြီးဆိုတာပြည့်တဲ့နေရသူ့ကိုရွေပြီးတော့ကြည့်ရတယ်သူကအကြောင်းနိုင်လို့ဘုံမဟုတ်ဘူးဒါပေမဲ့ကံကလွဲပြီးတော့ဥပ္ပန်းကြီးကလည်းသူ့ရဲ့အခြေခံလက်ဦးဆရာပြန်ပေါ်ပြီးတော့เจ้าไหนไปไล่တော့ဒါကမနေဖြစ်ပြန်ဘူးအဲ့ဒါနဲ့အဲ့ဒီဝိဇောရိယကိုရောက်ပြီးတော့ဝိဇောရိယကျောင်းကိုပုံမုံပဲကုစီပြီးတော့ဒီတပည့်တော်တို့ဒါသာသနာပြုပြင့်ကျင့်ပြီးသွားတာเนาะဒီကလည်းကြတော့ရည်ရွယ်ချက်မရှိဘူးဒါကြောင့်ပေါ့သီလရှင်ကိုဥတည်တဲ့အတွက်သီလရှင်တိုင်းသီလရှင်သာသနာကိုပုံမုံအားပေးအားမြောက်ပြုတာပါဒါအဲ့ဒီနေရာမှာလူရင်းမရောက်ဘူးတပည့်တော်ကပြောရင်လည်းဟိုစလားရှေးရှေးမှာအဲ့ဒါနဲ့တပည့်တော်ကတောင်ပေါ်မှာသုံးနေကြည့်ရတယ်ဗျာရေရလဲရှားတယ်အဲ့ဒီတောင်ပေါ်မှာရေဖောက်လို့မရဘူးဘုံကပြောတယ်လိုက်ခဲ့မလားနင်တို့အကြည့်သုံးပါလိုက်ကြည့်ရေရအောင်ဘုံဘုံဖောက်ပေးတယ်ကိုကြည့်တလုံးကိုအားကိုပြီးတော့ဆွန့်ဆိုင်ရစားရမယ်တရားတော့ဘုံဘုံအပိုင်ပြဗျာဆိုတင်မဗျာဆိုပြီးတော့တပည့်တော်တို့အကြည့်သုံးပါလိုက်ပါနေရဗျာရေလေးကလေဘိုးရေလေးလောက်လာတဲ့ပြန်မရှိရဲ့အဲ့ဒါတရားနဲ့တရားခွက်ချင်လေးတော့ငါးခွက်ချင်ငါးခွက်ဆယ်ခွက်ချင်ဆယ်ခွက်ပဲချူရတဲ့နေရာသူကမိုးရွာလို့မိုးရင်းစုတာတွေ့ရေဖောက်လို့မရတော့အဲ့ဒီလိုပြန်သုံးရတယ်အဲ့တောင်ကတော်တော်ကြီးရှာဒါမဲ့ပုံပုံရဲ့ဟုံတကူပေါ့နော်တပည့်တော်ရဲ့အကြောင်းပြအဲ့မှာရှိလို့ထင်တယ်ရေဦးတောင်ပေါ်တောင်ဆောင်မှာဖောက်ကြည့်တယ်မရဘူးတောင်အောက်ရဲ့တောင်ကြီးလေးမှာဖောက်လိုက်တော့မှအဲ့မှာဆက်နဲ့မောင်းနေတော့မှရေရပါတယ်အဲ့ဒီကနေပြီးတပည့်တော်ကသုံးနှစ်ကိုတော်တော်ကိုကြည့်နေရတယ်လေးမေးညမအိတ်ကြီးအကုန်တော့တော်လေးလေ့ကျင့်ပြီးခဲ့တာပေါ့နော်လေ့ကျင့်တာမှတပည့်တော်ကိုဒီကပြောမှုပါလေစစ်သားမောင်းလို့မောင်းတာတရားကျင့်လို့လူတို့လူငယ်လေးတွေငြိမ်းမနေနဲ့တရားသမားကုတ်ချီကုတ်ချီနဲ့ကမကြိုက်ဘူးကိုယ့်ကိုတရားသမားမှမသိအောင်လို့နေဟုတ်နာပါလားသူများကြိတ်ရတာလေပေါ့နော်ကိုယ့်ကိုကိုယ့်အတွင်းထဲကစိတ်ကိုပေါ့နော်မကောင်းတဲ့စိတ်ကောင်းတဲ့စိတ်သိပြီးကိုယ့်အကိုသိသွားလို့ရေးကြည့်သူများသိဖို့မလို့ဘောမအဲ့အစ်င့်ပိုင်းမှာအစားရအဲ့လိုဆိုတော့ခိုင်းတာခိုင်းတာမှာတရားတိုင်ခိုင်းရုံနဲ့မကဘူးတရားတိုင်ပြီးလို့ဒီမှာရုပ်ဇောတွေခြားထားတယ်အဲ့ရုပ်ဇောပြတ်နေတဲ့အနေနဲ့လေတောင်းရင်ကောတဲ့သူအမတ်တရတူးခဲ့တယ်တဲ့သုံးနှစ်ပဲသူကဒီမှာသွားဆုံးမယ်ဆိုတော့ဘုန်းကြီးတွေကတောင်းရင်ခိုင်းကိုတူးရတယ်လက်ခုတ်တစ်ပေါက်လောက်ရှိတယ်ဒီကန့်ရေပေါ့အဲ့အမြင့်ကိုဦးစင်းတွေကတူးဒီအောက်ကဘာခေါ်လဲကြမ်းခင်းခင်းကိုဂဲချိုးတွေကတော့ကြောက်ခဲနေတဲ့ခဲကျိုးတွေကတော့ဟိုက်တောင်အောက်ကိုဆင်းပြီးရွက်ရတယ်။လူဆိုတာနှကောင်းကိုဖြူးလို့ဇက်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 တောင်ထုတ်နေသူတွေလေ။အဝိတ်အလေးနဲ့တစ်ခါမှမလုပ်ဘူးလေ။အလေးနဲ့တောင်အောက်ကနေပြီးတော့တောင်ပေါ်ရွက်တယ်ရ။အဲ့လိုကိုကခိုင်းတာ။ထင်းနေလဲကိုကကိုလွှမ်းတိုက်တာလဲဒီလားရှင်နေပါလာတယ်။ထင်းပေါက်တာလဲဒီလားရှင်နေပါလာတယ်။ဟောက်တက်တယ်ဆရာလေး။တက်တယ်လဲပြတ်တယ်။တက်တယ်ရိတ်တက်တယ်။ကိုကတော့ဆက်အရွယ်ဆိုတော့ဟိုလုံတက်တဲ့ဆရာလေးတစ်ပါးတစ်ပါးရှေ့ရပြသွားတယ်။ကိုလေးကနောက်ကလိုက်လို့လာအဲ့လိုနဲ့တက်ပြီးတော့စားရတော့လေကြည့်မိုးရည်မြစ်တွေကုစင်းနေရာချိုးအဲမိုးရာဒီမြစ်ရာတွေနောက်ပြီးတော့ကလည်းအင်ဥလေးတွေလေအဲ့ဒီဆိုတော့အင်ဥကိုအဲ့ဒါလေးတွေပိုကောက်ခဲ့တောက်ပြီးတော့တပည့်တော်အာယုံဆုံးနေ့ဆုံးချက်စားတယ်အရင်ချက်ချက်သားလေအဲ့ပါတော့လေဒါကကမှလည်းမပေါ်ဘူးတပတ်ကိုနေရာအောင်ဆန်းဆန်းခံလိုက်ရင်တပည့်တော်တပတ်စားလို့တော့တော့စားလို့တော့လို့လောက်တယ်အဲ့ကြက်တင်လေးတွေဥတယ်တပည့်တော်ကဘောဘောအဲရီစီယာပြောသေးတယ်ကြက်တင်လည်းဥလို့ဥတဲ့ကြက်လည်းလည်းမလောက်ဘူးတပည့်တော်လိုက်ရှာတော့ဖြာလိုက်တဲ့ဥလေဖြာလိုက်တဲ့ဥလေဖြာလိုက်ခဲ့တွေ့လာတယ်အဲ့ဒါမှလည်းပန်းကောက်ဥခွေလေးတွေနဲ့ကျော်ဆုံးတစ်ခွက်ပေါ့နော်အဲ့လိုလေတပည့်တော်ကဘောဘောကိုရင်းခဲ့တာအဲ့လိုနဲ့ချက်တော့နောက်ပြီးတော့ဘုံဘောကအလွတ်မပေးဘူးဆုံးနဲ့
ခံတယ်အဲ့မှာထိုင်တဲ့ခါကျဘေးကြတော့လဲစိတ်ကိုထောက်တယ်ဝေဒနာတွေလွတ်အောင်ပေါ့နော်အညိုမျိုးဒီရုပ်ကိုစိတ်လောကရုပ်လောကကိုအကုန်လုံးကိုခံနိုင်ရရှိအောင်လက်ကျင်နေတယ်အမြော်မြင်ကြီးတယ်ပေါ့မြန်ကြီးတော့လေဟောမုံမရှိခဲ့ရင်တော့မာတဲ့နင်တို့သီလရှင်ဘုရားကိုယ့်ဟာကိုယ်ရက်ထိုင်နိုင်အောင်လို့ဆိုပြီးတော့ဆွန့်ဆန့်ခံကိုအပြတ်မခံနိုင်ဒီလိုဆုံးပတဲ့ပင်နေမရှိစွန်းတာယတိလရှင်ဆိုတာကယဟန်နဲ့မတူဘူးလေယန္နာတဲ့ယန္နေတာလည်းဆွန်းခွန်းအခုတ်ပြရနေပတ်ကြတာတိလရှင်တွေကတော့အဲ့လိုဆွန်းဒီတိသန်လာကတ်တာမျိုးပါလို့ရှိဘူးလေမရှိတော့ဘုံဘွားဘယ်လိုပြောလဲဆိုတော့ကိုနေတဲ့အရက်တရက်မှာအင်ကောင်မိုးဖြူဖြူပြုတ်လို့ရှိရင်ကိုဆွန်းအိမ်ကိုတော့မှတ်တယ်အဲ့ဒါပေါ့နော်စံတစွန်းတယောက်မှစုပြီးတော့တိလရှင်တွေကတော့ချက်ပြုတ်ပြီးမှစားလို့ရတာကိုအဲ့ဒါဆရာလေးတို့အတွက်တိလရှင်ရဲ့ဝိနည်းနဲ့မဟုတ်မလဲအလေးချက်တစ်ခုပေါ့ရခဲ့တယ်ဆရာလေးဆုံးဆန်းကလုံးဝမကြောက်ရှက်လည်းမရှက်ဒါပေမဲ့ပထမဆုံးဆန်းကတော့တအားရှက်တယ်ကိုကအိမ်မှာတော့မှလက်ဝါးပြတ်ပြီးတောင်းတုံးတဲ့လူပုံလေးကိုကရှက်ရတယ်ဒီမောင်းတောင်ကြိုက်ကြိုင်ပြီးတော့ဒါနစင်များစင်လို့ပြောလိုက်ရတဲ့အတန်တော့မနှဲထုတ်ပါဘူးဒါရှက်ရတယောက်ကရှက်ရပါဘူးထုတ်ပြီးတော့ဒီကိုယ့်ရဲ့ဒန်းစင်အတိုင်းလျှောက်တော့လက်ဖက်ရည်ဆိုင်ရှိနေလဲရက်ရတာမုတ်ဆိုင်ရှိနေလဲရက်ရတာရက်တော့လက်ဖက်ရည်ဆိုင်ရှိရတဲ့ခါလဲဆောက်ပေါက်ကြီးဖွင့်တာဒိန်းဒိန်းဆိုကို့ဘွင်မှာလဲခါဒိန်းဒိန်းဒိန်းတဲ့တခါလဲမျက်လုံးကြီးစုံပိတ်ပြီးစုပေးနေတာပဲလာလောင်းလားမလောင်းလားမသိဘူးအဲ့လိုဒီသီလရှင်လုံးတဲ့ပထမစရက်ခါစားပြီးအဲ့လိုဖြတ်ခဲ့ရတယ်နောက်တော့လဲဟိုငဖယ်ဖြစ်သွားတာပါပဲကိုလဲမားလာတာပေါ့နော်ရှိရနောက်တော့လေဆရာလေးဘဝရှိရနေပြီးတော့တိုက်ရိုက်တိုက်ချက်ကသင်ပြပြီးသွားတာမဟုတ်တော့ရှိရနည်းနည်းလေးရှိရတလန်းလေးပြသွားတာကိုကနောက်ကနေပြီးတော့စွန့်မိတ်ပြီးမတက်တက်တက်ဆိုပြီးတခါလဲရင်းမလိုက်တာမိုက်ကြံကြံလိုက်တာအဲ့ဒီလိုနဲ့ပဲရရသွားတာအဲ့တိုင်းပဲစွန့်နှံမခံတဲ့ပဲနဲ့စွန့်နှံခံဆိုတော့ဒီဘက်ကလည်းအကျင့်ပိုင်းရလည်းပဲဆရာတော်ကထောင်းထားတာစိတ်ကြီးစိတ်ခိုင်းတာစိတ်ကြီးစိတ်ခိုင်းတာတော့စွန့်နှံသွားတာနဲ့ပြီးပြန်လာရင်မေးပြီးနင်တို့စိတ်ဘယ်နှလုံးစစ်ပြီးပြောတယ်ဆရာလေးကကိုမုံရင်းလေးအရှိရှိတိုင်းတော့ပြောတယ်ကိုယ်လည်းကြားတော့ဘူးလေမူလာသိင်းဆရာတော်ဘုရားကြီးကမှတ်ထားတယ်အရိယာကူတော်ကောင်းနိုင်နေကို့အကြောင်းကိုကိုပြောရဲတယ်ကို့မကောင်းကြောင်းကိုကိုပြောရဲတယ်ပုထုဇဉ်ကြတော့ကို့မကို့အကြောင်းကိုကိုခုံးတာလေသူများအကြောင်းမကောင်းကြောင်းပြောတယ်အရိယာမင်းကို့အကြောင်းကိုထုတ်ပြောရဲတယ်အမှန်အမှန်တိုင်းပြောရဲတယ်သူကဒါမကောင်းတာကကောင်းတာဖြစ်တာလို့မပြောရဲစရာမရှိဘူးပေါ့နော်ဆိုတော့ပြောတယ်ရဲရဲပြောတယ်ဆရာလေးပြန်လာတော့မင်းတို့စိတ်ပဲနဲ့လုံးစုံဟိုမုံရဲ့တပြီတော့၃လုံးစစ်ပြီးရဲ့နည်းနည်းပြင်းပြင်းထန်ထန်ဒေါသဖြစ်တဲ့ဆက်တကားလည်းဒါနစဉ်းစားခြင်းလို့ဟောလိုက်တော့လူကလည်းလောင်းမဲ့လူကအလူရှိရလည်းငုတ်တော့နေရာလည်းဘူဘူးသူကကြောင်တော်ကြီးကြီးပြီးတော့အကြာကြီးပဲလောင်းမဲ့လည်းမပြောဘူးဘရော့ဆုံးလည်းမပြောဆိုတော့ကိုကဟိုကြားတော့ဘူးတာကိုကိုဝိညာဉ်လည်းသိကြမှာဘရော့ဆုံးမပြောမချင်းမထွက်ရဘူးဆိုတော့ဘရော့ဆုံးလေးတစ်လုံးရအောင်ပြောသေးတာပေါ့နော်ဘရော့ဆုံးလည်းမပြောမပြောတော့အဲ့လိုလေးရတယ်ကိုကလည်းလေးနဲ့ဒါတော့မှလေဒီလိုပြောတာလည်းမလေးကြားရဘူးတော့ပြိုင်နေတာပေါ့ယာစိတ်ကပေါ်လိုက်တာဟာဒေါသနဲ့ဖြစ်နေတယ်အမလေးတကယ်ထဲမှာဘရော့ဆုံးလေးတစ်လုံးမှကိုကနှမျောနေလိုက်တာတကယ်ဖြစ်ပြက်ပါဒီကျက်ဆိုးတဲ့စိတ်တွေတော့ပေါ်တယ်ဘုံမရဲ့တပြီတော့ဒေါသဖြစ်တဲ့စိတ်ကဘုရားကြီးနာမှာကတကြိမ်ပဲနေရာမှာတစ်ကြိမ်ပေါ့နော်အဲ့လိုလေးကိုထုတ်ပြောတာဘာလို့ဆိုတော့ကိုယ်စိတ်ဖြစ်တာလေးကိုကိုယ်ပြောရဲတယ်လေဘာလို့ဆိုတော့စိတ်ကိုနောက်တော့စစ်တက်သွားတယ်နောက်တော့တပီတော့စွန့်နိုင်ရတာကိုသဘောကျတာပထမတပီတော့ဒီကိုထိုင်ဝင်ရနေပြီးတော့ကျင့်ွက်တွေမရပဲနဲ့ကိုယ်စိတ်အရှင်မှာပဲတပီတော့အမြဲတမ်းမှုတည်ပြီးတော့စိတ်ကိုအရာအသုံးချပြီးတော့တပီတော့အလုပ်လုပ်ခဲ့ရခံစားမှုတွေနဲ့ရင်းပြီးတော့ဝေဒနာပြတ်လိုက်ဖြစ်တာဆိုတော့ဆုံးနံခံတဲ့နေရာတွေမှာလည်းပဲတပီတော့စိတ်ကြီးအများကြီးပေါ်တယ်။အကူကရှိရတော့အာယောလည်းပြူရသေးတယ်။ဘယ်အိမ်မှာဘယ်နေရာရက်မယ်ဘယ်နေရာပုံမှန်လောင်းတယ်မလောင်းဘူးဆိုတော့အရင်အလုပ်ရှုပ်တာလည်းရှိရသွားတယ်လို့။နောက်ကတော့အသာလေးဒါရုခေါ်ပြီးတော့မြေတားမိုးလိုက်ရုံပဲ။ကိုရှိရသွားတဲ့လူကအာယောလေးအဟုံးတော့ဒီရုပ်လည်းလွတ်လာတယ်နော်။ဟိုရုပ်ပါလေလေကြာကြာဒီလိုမောင်းနှောင်ကြိုက်ပိုက်လာတော့ခါကြီးကတောက်ထိုးလို့မရဘူး။အတောင်တိုင်းနော်တက်လာအညောင်းလာခါလေးခွေချတယ်ကိုကြတော့လည်းမဖြစ်ဘူး။ကိုမှအင်ဒရီနဲ့လည်းပြက်မယ်။နောက်တပီတော့ကစွန့်ဆန့်ခံလို့ရှိရင်နောက်ဆုံးတော့ကိုဟာကိုဒိဋ္ဌိယူသွားတာပေါ့။ဥမာပြဒီလမ်းနေဒီလမ်းပတ်မယ်ဒီလမ်းနေဒီလမ်းပတ်ပြီးသွားရင်ဒီလမ်းရရင်ပြက်မယ်။မမနောကိုစိတ်ကိုထဲ့တာပါ။တဲ့တဲ့တာပါလို့ဆိုတော့က
ဟိုရှက်တဲ့ကြောင့်သိစိတ်ကိုပထမဆုံးတည်တဲ့အနေနဲ့ရရင်ရမရရင်နေလေကိုလမ်းကြောင်းတိုင်းကိုရသွားမယ်အရလာတာများကိုတင်းနေပြီးတော့ဒါကိုရောက်ရဲပြီးတော့ရတုံးမယ်ဆိုရင်ရွယ်ချက်တဲ့ပထမဆုံးဆုံးဆန်းစခံတော့အဲ့လိုပေါ့အာယုပြီးတော့ရရပေါ့အဲ့လိုရတော့စိတ်တွေပေါ်လာလို့ကိုထင်ရှားတယ်အဲ့မှာသဘောပေါက်ပေါက်လာဆုံးဆန်းရက်ဆုံးဆန်းရက်တာကတပိတော့ပြောကမ္မထိုင်အဲ့တခုဖြစ်လာမတူဘူးလေကိုကကိုနေတော့လွတ်လပ်လပ်ဆွနဲ့ရဲတော့မောင်းနှံကြိုင်ပိုက်ပြီဆိုတော့ဟိုသူများအချင်းညိုပြက်မှာဆိုလို့ကိုကကိုတတိလုံပါဒါမှမတိကဲဘူးမမရှက်ရှက်ကြောက်ကြောက်နဲ့တည်သွားတဲ့တမာလေးပေါ့နော်အဲ့ဒီကနေပြီးတပိတော့ကမ္မထိုင်ရရပါတော့ယနေ့တက်တိုင်းတပိတော့လေကျောင်းမှာဒါကြောင့်တစ်ချက်ခုတ်နှစ်ချက်ပြတ်သုံးချက်ပြတ်တပီတော့အတွက်လည်းအကျိုးရှိတယ်အများအပြားလည်းအကျိုးရှိတယ်တပီတော့ခေါင်းဆောင်တယောက်အနေနဲ့ရှေ့ရနေပြီးတော့လိုက်ပြီးတော့နောက်ကငယ်ဆရာလေးတွေကအားရှိတို့ဆရာကြီးပါလာပဲဆိုပြီးတော့အားရှိတယ်တို့အဲ့ဒီအားတားရှိတယ်နောက်ပြီးတော့တပီတော့အတွက်ကြတော့လည်းတရားတွေသိလာလူမြောက်တဲ့စိတ်တွေအများကြီးပဲရှက်တဲ့စိတ်ကြောက်တဲ့စိတ်အားငယ်တဲ့စိတ်ရှိအားငယ်တယ်ဒီလားဆရာကလေးကနားစင်ရရင်လို့ online လို့တော်တော်နဲ့လာမလောင်းနေပြီ။စိတ်ငယ်လေးစိတ်ကလေးပေါ်လာတာဒီလား။ရှက်ကလေးလူကြောက်လို့အဲ့စိတ်ကလေးကိုပဲတတိထားခဲ့ရတယ်။သူ့အချုပ်လေးဆောက်လာတာ။အခုအရှင်ရားကိုဝေဒနာချုပ်အောင်ဆောက်တယ်လို့ပဲ။နောက်ပြီးတော့အများကြီးလုပ်ခဲ့ရတာ။နောက်ကြီးရှိသေးတယ်။တည်တည်ချာချာမလောင်းနိုင်တဲ့လူမျိုးစုံပေါ့။ဟိုလောင်းတာခဏခဏလာရလို့စိတ်မရှိလို့တောက်နေတာဖြစ်ထဲလိုက်တယ်။ဘာလို့ဒီနေ့နေ့နဲ့ခံစားရတာဒီကလေး။ရင်တဲမလေး။ဒါကတပီးတော့ခံစားချက်လေးအမှန်ပြောတာပါ။ဘာလို့လဲဟိုဒုတိယကကြည်ကြည်လူလူပေးလိုက်တာတဲ့မကြည်မလူနဲ့ဝိကျေတန်းကြီးနဲ့တခါတည်းဒါမဲ့သူတို့ဘက်ကပြန်ပြီးတော့လည်းဟုတ်တာပဲမအားမလတ်တဲ့ဈာထဲမှာအေးတယ်သူတို့လည်းပုံပါတော့စိတ်ထဲမှာဒါပေမဲ့ဒေါ့ဆိုတခါတည်းဇော့ကနေလာထည့်လိုက်တော့ဆောင်းကြီးရောက်ရင်းယူလိုက်တယ်လို့ကိုယ်စိတ်ထဲယူလိုက်တာကိုယ်အယူမားတာပါနော်အဲ့လိုဖြစ်ပြီးပေါ်လိုက်တဲ့စိတ်ကြီးတွေပဲတပိတော့ရှုပ်ခဲ့ရတယ်ရှက်တဲ့စိတ်ကြီးကြောက်တဲ့စိတ်ကြီးအားငယ်တဲ့စိတ်ကြီးအများပြပေါ်လာသူကလေဒီကြားထဲမှာရှက်တဲ့ကြောက်တဲ့စိတ်တွေကဒီမှာဘယ်လိုဝပေါ်လာတမျိုးလောင်းမလောင်းကြည့်ရတာတမျိုးမျက်လုံးကိုလည်းဘူးလိုဒီလိုဒီလိုတောင်ကြည့်မှောက်ကြည့်တောကြည့်မကြည့်အောင်ပြောမျက်လုံးကြီးကတောက်တက်ပြီးကြည့်ရတယ်လောင်းလားမလောင်းလားအာယုံကအကဲထားတယ်မလောင်းဘူးလည်းပြန်ပြန်ထွက်အောင်လို့တိလာရှင်အဖြစ်ပြီးပြောပါတယ်နောက်အင်းမေရီယာလည်းခင်ရလေးတယ်ကမထမ်းဦးတဘောမျိုးသွားတာကိုဒါကြောင့်မလို့တပြီးတော့လို့ဒီဟန်ဒီပြီမှအများဆုံးနေခဲ့တဲ့နေ့ဆိုတော့ပြီမှဝင်နေရတဲ့ဟုတ်ကိုရဲ့ဘာကောင်လဲသမင်းရှင်လေးပေါ့အလူရှင်လေးအများကြီးပဲတစွန်တယောက်မှလေလူကြတယ်ဆရာလေးတို့ဆိုအကုန်သိနေပြီဖြေရဆိုလေသိနေမလာရင်မေးပြီဆရာလေးညို့ညို့လေးတချို့မြန်နေပြီးတော့လို့စွန့်ကန်ကြွပြီဆိုလို့ရှိရင်တွေ့ခဏခဏတွေ့ဘူးလေအဲ့ဒီဟာသာသနာတိန်ဆရာတော်ဆိုလို့ရှိရင်စတွေ့ဘူးကဆရာလေးတို့နောက်လိုက်လိုက်ကြည့်တာဒီဆရာလေးတွေကဟန်ဆောင်တာလားစွန့်နံခံတာပေါ့ကြည့်ပြီးတော့သွားတော့သူတို့စိတ်ထဲမှာတမျိုးထင်နေတယ်ပါရဲ့နောက်ပိုင်းပြန်လို့ပါဆရာတော်ကိုပြောလို့ပါဆရာတော်တဲ့ဆရာတော်တပည့်ဆရာလေးတွေတွေ့တယ်ဗျာတဲ့တပည့်တော်ကသာလိမ့်မှာတဲ့ဟာတော့မျက်မှန်နဲ့ကြည့်တတ်တာလေမိကမျက်မှန်နေတယ်ဒါကြည့်တာလေရန်နေဒီလားရှင်ဒီစီကံဖောက်ပြလို့ရှိရင်သူကထိမ့်သိရတာကိုကိုကလည်းမသိပါဘူးကိုကိစ္စနဲ့ကိုကဒီမှာကိုဒုက္ခနဲ့ကိုလည်းသွားနေရတာသူလည်းသတိမထားမိပါဘူးအဲကြောင်ဆုံးပြင်းတော့မှကြွလာတော့တိုက်ဆိုင်တော့ဖုံဖုံနဲ့စကားဆက်ပြီးတော့ပြောတယ်အဲ့အကြောင်းပြောရင်ဒီစီယာပါလေးတဲ့ဒါပေမဲ့ပြောတော့ပါအရန်ရှိတယ်အဲ့ဒါနဲ့ဟိုတိလာရှင်ရဲ့အဖြစ်ပြက်တွေပြောတော့အများကြီးပေါ့ဒါပေမဲ့အချစ်ဘက်ကိုယိုင်တယ်လို့ပါပြောချင်တယ်ဘာလို့လဲအဲ့စိတ်တလုံးကိုရှုတ်တက်လာတဲ့အကြောင်းခုနတပီးတော့မှထိုင်မှပေါ်တဲ့စိတ်ကခံနေတယ်အပြစ်မှန်နေတပြီးတော့ရဲ့အတိုက်တွေနဲ့ယုံကံရတဲ့လောကဓာတ်ပေါ်ကနေပြီးတော့ပေါ်တဲ့စိတ်တွေပြီးတော့စစ်လို့အများကြီးရခဲ့တယ်ဒါကြောင့်တပြီးတော့ဒီစိတ်တွေကိုသိလာလဲဆိုတာလေကိုယ်စိတ်တွေအများကြီးကိုရှုခဲ့ရတယ်အယူအဆလည်းအများကြီးပဲနှလုံးသားရလည်းအများကြီးပဲသူများနဲ့ပူနေရတယ်တူတင်ပြီးဟိုစိုးရိမ်မှုပါတတ်တာတွေကလည်းသူများနဲ့အဆအများကြီးဟုံးဟုံးကပြောတယ်တပြီးတော့ခင်မင်းရဲ့နေရာလေးဒီဟိုက်တရားကျင့်လို့မကျင့်ရင်အသက်40ကျော်နေရရင်ငါလည်းပြောထုံးရတယ်ဓာတ်တင်ခံနေတာဟုတ်တယ်ဆရာလေးစိတ်ကိုသိတာ哦ဆရာလေးက
စရိုက်ကတော့ဒါစရိုက်စရိုက်နဲ့အတူဟိုစိတ်ကကုဝင်သောကအရာများဒါကြောင့်ဒီတရားကိုစုံပြစ်လိုက်တာလေအဲ့စိတ်ကိုကြောက်လို့အသက်မရှိဘူးလေယောဂနဲ့ပြည့်စုံတော့မှာပေါ့ဆိုရင်ယောဂနဲ့ဒီတရားဆရာလေးကိုကဲတင်လိုက်တာအသက်တကယ်တမ်းဟုတ်ပါတယ်တက်တန်းအောင်လည်းကြီး30မှာဒီဟိုဒီတရားနဲ့တွေ့တော့တကယ်တမ်းဒီ10နှစ်အတွင်းမှာ30ဒီပဲအသက်ပါလို့ဖြစ်နေပြီလေတပည့်တော်ကလေငန်းတွေဖြစ်နေပြီနှလုံးလေငန်းတွေစတာဒီနှလုံးကလာထိထားတယ်လေရိုက်ထားတယ်ဒါကြောင့်ဝမ်းနေစရာတရားဝမ်းနေစရာလောဒါဖြစ်စရာဖြစ်လာရင်ဆရာလေးကမဖိသိမ့်နိုင်ဘူးဘာလို့ရုပ်ကိုထိထားတယ်လဲဟိုလောကဆိုရင်တော့နှလုံးကိုပေါ့နော်ဒါရိုက်ထားတော့အဲ့ဒီနှလုံးကလည်းနည်းနည်းလေးလေရိုက်ရိုက်တာလည်းဖြတ်ဆိုလိုက်ခနဲ့တခါလေဒီဒီကပြောရင်တော့မြိတ်ပြီပေါ့အမှန်မှန်တော့သူ့ရဲ့နှလုံးကိုလာရိုက်တဲ့အခုကမြိတ်ကြီးချင်းချင်းညံ့ကြကြအဲ့ဒါလေးကလည်းဟိုလိလာပြီလာ။အော်ဒါကြောင့်ဒီတရားလေးလာမကြည့်ရင်ဒီစိတ်တွေကိုရှုချက်ပြီးတော့ဒီဝေဒနာတွေကိုဆုံးအောင်ရှုနိုင်တဲ့တတိအားတွေတမာတိအားတွေမရှိရင်ယောဂအမျိုးမျိုးဖြစ်စေပြီးတော့သိမယ်ဆိုတာဆရာတော်ပြောတာတကယ်လက်ခံ။နင်အသက်40မကျော်ဘူးတဲ့ဒီစိတ်အတိုင်းကလည်းမကြည့်နဲ့။ဟုတ်ဟုတ်လည်းပြီးတော့လည်းဓာတ်တင်ပြီးရဲ့တယ်အဲ့လိုပြောတာ။ဟုတ်တာပေါ့။နောက်တော့ကိုယ်စိတ်ဒီကိုကြည့်တော့မှအញ្ញမ်းလက်ခံ။အဲ့လဲဆိုတော့ဒါကြောင့်မလို့ဒီစိတ်တလုံးကိုသိရင်အရှင်ဘုရားကိုသူ့တတ်သွားရင်ဝေဒနာတွေချုပ်ထားဖို့ရင်အသက်ရှည်တယ်။တည်းရဲ့တဘာဝရုပ်ကတော့ရှိတာပေါ့။တနည်းကြတော့ဒီရုပ်ကြီးကတော့သူ့လမ်းကိုသွားတော့သွားမှာပေါ့။ဒီစိတ်ကဒီနှလုံးမှာလာလာဆွဲညင်းမဲ့စိတ်။ဇောတွေတက်ပြီးတော့ဒီမှာလာလာတက်ကြုံမဲ့စိတ်ကလေးကိုဖြစ်ကြရင်လည်းပဲတော်တော်လေး။အခုတပည့်တော်တို့ပြတဲ့တက်ကောဘဝင်မှာလာလာဆွဲညင်းပြီးတော့အတိုက်ဖြစ်လာတဲ့အခါခံစားမဲ့ဝိရဏစောကိုဖြည်းဖြည်းထုတ်လာဘူးကြည့်နေတာလေအတူပြီးတော့အဲ့လိုပဲသိတယ်အဲ့လိုပဲခံစားရတယ်ကိုယ်အကျင့်တမ်းပါလေဆိုတော့အခုကြင်ညာမှာကြင်ညာမှာဒီတရားတွေအသက်ရှင်တယ်လို့ပြောတာဒီတရားတွေရောက်ပြီသိတာကိုယ်စိတ်ကလေးလောဘဖြစ်လာရင်လည်းဖြစ်လာမှသိတယ်လောဘဖြစ်လာရင်လည်းဖြစ်လာမှသိတယ်သူကခံစားချက်တွေဒီမှာလာသိတာဟုတ်သိတော့ဒီခံစားချက်ကိုဒုက္ခမှသိတော့သူကပထမတော့ဆွဆွချက်ခံတာနောက်တော့တိလာတော့သူ့ကိုလွတ်ွက်လေးဒီမှာကျင့်တာတော့ဖြီချဖြီချဖြီချတတ်တော့သူကအများကြီးမနေတော့ဘူးစိတ်ကဒီဇောတွေနဲ့လေအတင်းသူကကိုကိုစိတ်ကိုပေါ်နေလို့နော်ကိုစိတ်ကိုပို့ဖြီမှာပေါ့ဆိုတော့ကိုစိတ်ကိုဖြီဖို့ဆိုတာလွယ်တာမဟုတ်ဘူးစိတ်ဖြီတတ်အောင်ကျင့်တယ်အခုလိုအကျင့်ကျင့်မှာတိလာအခုလမ်းကြောင်းနေစီရောနာသီဝလမ်းကြောင်းနေပြီးတော့တကယ်စိတ်ဖြစ်တဲ့ခံစားတဲ့ခန္ဓာရဲ့နေရာကိုလမ်းကြောင်းနေပို့လာအဲ့တော့စိတ်အစဉ်နေပြီဒီခါရမှာပဲလာမိတယ်။ပြေတော့လည်းဒီမှာပဲလာသိမှာ။ချုပ်တော့ဒီမှာလာချုပ်။ဒီနေရာမင်းပဲ။သူတော့တပည့်တော်တို့အချင်းလမ်းပြီးဒီလမ်းကိုမဖြတ်ထွက်နိုင်တဲ့နေရာ။အဲ့တော့ကြင့်ကြပါ။ဒီစိတ်ဒီလမ်းကိုပဲရှောက်သွားတကယ်လွတ်မြောက်တဲ့နေရာ။ဒါတပည့်တော်ကလည်းလွတ်မြောက်ခဲ့တယ်။ဆိုတော့ယုံလဲယုံကြည်ရဲ့ယုံကြည်တဲ့အတိုင်းလည်းပဲတပည့်တော်တို့သိတဲ့တရားတွေကိုရဲရဲပြရဲရဲ။ရဲရဲထောက်ရဲ။ဒါကိုယ်ကိုယ်တိုင်ဖြတ်သန်းခဲ့တာကိုဒါကြောင့်စိတ်လုံးပေါ်ရပေါ်ရစိတ်ကိုရှုတာကျင့်ကြံကြည်လာလို့ဘက်စုံကောင်းတဲ့ဒီတရားလေတပည့်တော်ရှင်တို့ရှင်သာမန္တာပြောတာသောတာပန်ဆိုတာကြာမှုရုံနဲ့သောတာပန်ဖြစ်ခြင်းလို့လည်းမဟုတ်ဘူးတရားကဖြစ်ခြင်းလို့လည်းမဟုတ်ဘူးအနာကဖြစ်ခြင်းလို့လည်းမဟုတ်ဘူးယန္နာဖြစ်ခြင်းလို့လည်းမဟုတ်စိတ်ကြီးစိတ်ဒုက္ခရောက်တော့လို့ဟုတ်သောတာပန်လေးကြီးအယံပဲကိုကစိတ်မထားတတ်တော့ပူလောင်သောတာကြီးအယံဖြစ်တယ်လို့မခံစားနိုင်ဘူးအဲ့ဒီခံစားမှုတွေချုပ်ဆုံးအောင်သွားခြင်းအဲ့ဒါဘုံဘုံဆူတောင်းတာပေါ့စာပြေဘုံဘုံတို့တပည့်တော်ဘာမှမဖြစ်နေပါဘုံဘုံရဲ့လို့ဝိရဏကလေးလို့စူးစင်းမြတ်တမုံတမွားမှမကြအောင်ဘီကုံစင်ပြီးတော့ပေါ့နော်လွတ်မြောက်ခြင်းဆိုတာဟဲ့နေဆူတောင်းမှာပြီးနေပြီတဲ့မသိဘူးပြီးတာလည်းမသိမပြီးတာလည်းကိုမဖြစ်ကျင်တာပေါ့နော်ဒီခံစားမှုဝိရဏတစ်လက်ကိုအဆုံးစုံဆုံးပြောင်းရှင်းပြီးဘယ်တော့အခါမှဒီဝေဒနာတွေကိုမခံစားချင်တော့လားဒီဒုက္ခတွေလည်းမလို့ချင်တော့ဘူးသူများကခံတာမလို့ချင်တာနော်ဒီဒီရုပ်ကြီးကိုမလို့ချင်တာမဟုတ်ဘူးတပည့်တော်ကစိတ်ရှင်ဘုရားစိတ်ပေါ်မှာပဲတည်ပြီးတော့ခံစားချက်တွေပြင်းထန်နေတော့ဒီခံစားချက်တွေမလို့ချင်ဘောနော်အဲ့ဒီချက်တွေတပည့်တော်ကျင့်နေတာဒါပေမဲ့ရုပ်တပည့်တော်ရုပ်နဲ့လိုက်ပါဆိုတပည့်တော်ကနာဦးကြီးတာယုံနံမှာယုံဦးစီးတဲ့လူရှိတယ်နံဦးစီးတဲ့လူရှိတယ်
တပီးတော့ကြတော့နတ်ဦးစီးတို့စိတ်အစဉ်ခံစားချက်နဲ့ဝိရဏတစ်လက်ပေါ်မှာအရင်ဆုံးသွားအဲတချို့ကရုပ်ပေါ်မှာတာယာတယ်လို့ရှိတယ်လေရုပ်ကလေးကိုအမြဲတမ်းတာတယ်ကိုယ့်ရုပ်ကလေးပေါ်မှာကိုယ်တာယာတယ်တွေ့တာတယ်အမြဲတမ်းပြုစုနေတယ်ဒါရုပ်ဦးစီးတွေအဲ့ပုံကသူ့ကိုဒုက္ခရုပ်ဒုက္ခပြရုပ်မလားပြရုပ်လားပြလို့မရသူကပိုးတွေ့တာဆိုတော့ဒါတဏ္ဍာတက်ကောတပီးတော့ရဲ့အချင်းဝဲကြတော့ဒိဋ္ဌိတက်ကရင်ဦးစီးတာပေါ့ဒိဋ္ဌိတက်ရင်လည်းတဏ္ဍာပါသွားတာပဲတဏ္ဍာကိုတက်လို့ရှိရင်လည်းဒိဋ္ဌိပါတာပါပဲအဲ့တော့ဒိဋ္ဌိတက်တဏ္ဍာတက်မှာတယောက်နဲ့တယောက်မတူဘူးပေါ့အခုအရှင်ဘုရားတို့တရားကျော်ထဲမှာနတ်ဦးစီးတဲ့လူရှိရင်ယုတ်ဦးစီးတဲ့လူရှိတယ်အဲ့တော့တပီးတော့ဒီနတ်ဦးစီးခဲ့ပြီပဲလို့ယုတ်ပိုင်းကပြန်ထောက်ပြလာတော့လေပြန်သိလာယုတ်ပိုင်းမှာကျတော့တပီးတော့အဲ့တောင်ပေါ်ရောက်တော့မှတိလာသူများတွေကဘယ်တော့အတုပအတုပတွေမမုန်းတော့စပြတော့လဲအတုပတွေပြခဲ့ပါလေအယိုးစုတော့မမြင်ဘူးစိတ်နဲ့ဘောအခုမရသေးတဲ့လူတွေလိုက်ဖန်သေးတယ်ဘောအယိုးကိုမြင်ဘူးတဲ့အယိုးပြုတ်လိုက်ပြီမရဘူးမရတကယ်မြင်ရကြတော့သူ့ဟာနဲ့သူပေါ်တာတပီးတော့ကြတော့ဘယ်ကနေပေါ်လဲဆိုတော့အဲ့3နာရီစာရက်နဲ့ဒီလိုတက်ရတယ်တောင်းတော့တက်တော့အဲ့တက်စခန်းကနေတော့အဲ့တက်ရက်များထိုင်ရင်းနဲ့သူကတော့နာမည်ရခံစားမှုတန်းကုန်တန်းကုန်သွားလဲဆိုတာရှုပ်ပြောက်သွားပြီးတော့စင်ကြယ်သွားတာမဟုတ်ဘူးလေသူကတလဲ့စီလာတာကိုရုပ်ကဲတဇောတစ်ချိန်ကုန်သွားရင်နံပါတ်ကိုလဲနံပါတ်ကတဇောတစ်ချိန်ကုန်ရင်ရုပ်ဘက်ကိုလဲအကျင့်ပေါ်တာတလဲ့စီပေါ့ဒါတော့တပီးတော့နံပိုင်းတွေကဝေဒနာတွေကလည်းတန်းကုန်ပြီးထမှာရဲ့ဝေဒနာတန်းကုန်ပြီးပဲနေနေမပဲနေနေတော့မညံ့ရအောင်ကိုမသိဘူးဒါပေမဲ့ပြန်ကြလာရင်ကြတဲ့အခွက်ကြတော့တပီးတော့အဲ့ဒီနေ့အဲ့3နာရီစခန်းမှာထိုင်နေတယ်အယုံနဲ့မှာတပိတော်ရဲ့ခြေတလုံးမှာအကွက်ကအဲ့လောက်ရှိဘာနဲ့တူတယ်ဆိုတော့အခုကကြအိမ်ပေါက်တွေကပေါက်ပေါက်ပေါက်တွေနဲ့ခုပွေးတွေ့ပြီတော်လေးအဲ့လောက်တွေ့တာကိုတပိတော်ကယွန်တတ်တယ်ဟိုကျညာဖက်မှာကိုမစင်နေပါလိမ့်လို့မင်းမဟုတ်ဘူးတပိတော်ကငားနေပါလိမ့်ခုတော့စစ်နေတုံးပါလေအေးအခုတော့စစ်နေတုံးလေကတပိတော်ငယ်ငယ်တော့တွေ့ဘူးလားလေငားအကြီးကိုမှတ်လေးတွေကဒါနဲ့ဆက်ဆက်ကလေးတွေထောင်းနေအဲ့တပိတော်ဥပိတ်ရတာယွန်တာအဲ့ဒါလေးနောက်ပြီးတော့ဒီဟိုလောက်နေဒီမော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 ဆိုတော့ရှင်ဆိုတော့တပီးတော့အဲ့ဒီအာယုံထဲမှာအတောက်အပွက်ကွက်ကပေါ်လာပေါ်လာတော့အဲ့ဒီတစ်ထိုင်ရတပီးတော့ပြဿနာတက်တယ်အဲ့ဒီအပွက်နဲ့ပြဿနာတက်တယ်သူ့ကိုကြည့်တော့တခါတည်းဖွေးဖွေးနဲ့ဒီဟိုအနာမစုတ်ပြုတ်တာအနာမစုတ်ပြုတ်တာလေအနာမစုတ်ကြောလုံးပေါ့ကြောသူကဒီအပေါက်တွေနဲ့အမြင့်တွေအများကြီးပဲလေအေးအဲ့လိုမျိုးအပေါက်ပေါက်အပေါက်ပေါက်တွေနဲ့ဖြစ်တာတပီးတော့ယွန်လိုက်တာလေတပီးတော့အပြင်ရုပ်တော့ပါလေတခါတည်းအကောင်းတွေပါဒီခါတော့ဟိုလက်ဘေးကိုလိမ့်နေတာပဲအောင်ပြီလေဝေဒနာတက်တာပေါ့ဘူးအဲ့ကောင်တို့ညွန်နေတာအဲ့ဒါလေးတကူအာယုံကတန်းလိုက်ယွန်လိုက်အာယုံကတန်းလိုက်ယွန်အဲ့တထိုင်တော့အဲ့ဒါတော့ဒီစိတ်ကမချမ်းသာဘူးတရားဖြစ်တော့ရုပ်ပိုင်းစလာတာမသိဘူးရုပ်နဲ့နာနဲ့တရွဲနဲ့တော့ပုံမှန်ပေါ်ပြလာတယ်ဒီမှာမခံခြင်းကိုဒီကောင်ကိုယွန်ရှာတဲ့စိတ်ကပေါ်ပြီးတော့မခံစားနိုင်လို့ဖြစ်နေတဲ့စိတ်နောက်တော့အသိစိတ်ကပေါ်လာတယ်ဆရာတော်တော့မရှောင်ပြပါဘူးကိုယ့်ကိုယ်အသိရပေါ်လာတာဒါရုပ်ဘက်ကဟောက်ပြန်လာဆုံးမဝါကြည့်ရမယ်တရားပဲနောက်တစ်ထိုင်ကျတော့သူကမပြတ်ဘူးအစွဲတရားလည်းကြည့်တော့ပါလာတယ်နောက်တစ်ထိုင်လည်းကြာတော့သူ့ကိုထားထားတယ်ဒီကောင်ကသူကယွန်လို့မရတော့ဘူးဒီကောင်ကဆုံးအောင်ကြည့်ပြီးကိုအောင်လိုက်တော့မယ်ဆိုတော့တခါလည်းတပြည့်တော့နောက်တစ်ထိုင်လည်းကြာတယ်သူ့ကိုပေါ်လာတာပဲကိုကစိတ်ကမစွဲထားမှတော့သူ့ပေါ်ပြီပေါ့ပေါ်လာတော့အဲ့ဒီအဝိုင်းရနေပြီတပြည့်တော့အပြည့်ပြည့်နဲ့နဲ့ချက်နဲ့ချက်နဲ့စိတ်နဲ့ချက်တာပေါ့သူ့ကိုကြည့်တာကြည့်နေချက်ယူတော့တာတပြည့်ပြည့်ကျတော့ခြေတလုံးတခါလည်းခြေတလုံးချမ်းပြီးအပေါက်ပေါက်ပေါက်နေတယ်တကယ်ယွန်စရာတကယ်ခက်မြန်မြန်ပဲစိတ်ကမြန်တော့ပြီတပြည့်တော့စိတ်ကမြန်တယ်ဇိုးနဲ့ဆက်တယ်စိတ်နဲ့ပဲအလုပ်လုပ်တော့စိတ်ကရှေ့သွားရင်တော့ကထက်ထက်ပါလားတပြည့်တော့မမီဘူးသူများမမီဘူးပြောနိုင်ရင်တော့တပြည့်တော့ဟိုအနောက်ကအငယ်လေဆိုတပြည့်တော့အရန်ပြောဟာဆရာကြီးအရန်မြန်တာပဲခက်ပြက်ပြက်နဲ့ပြောပြရမယ်လို့အေးအရှင်များတော့မလုပ်ကြတပြည့်တော့လုပ်လို့တော့တော်တော်ပြန်ပြေးရတာဇာရောက်မှာကိုကစိတ်ကိုဦးစီးတော့ဒီကာယလွတ်တယ်နာမ်မဲတော့ရုပ်လွတ်တာရုပ်ကိုမဲရတယ်နံလို့တယ်ဒီရုပ်နဲ့တွဲတွဲကိုအခုမှညံနဲ့ပြန်ထိုင်ရတာတပြီးတော့အဲ့ဒါနဲ့တပြီးတော့အဲ့အကွက်ကြီးကိုချက်ချက်ချက်မြန်မြန်ချက်လိုက်တာယွန်နာရမ်းမဲ့လေကိုချက်ပြီးကြည့်တာဒါအတုပဘွားလို့ဆိုတော့ပြီးတော့သိသွားတယ်ဒါသူကပုတ်လာပွားလာပြီးတော့တခါတည်းအဲ့ခြေတလုံးကနေတက်လာတက်လာပေါင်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 နေပြီးတော့ခါတည်းအောက်ပိုင်းတစ်ပိုင်းလုံးကနေပြီးအဲ့ပွေးပွေးနဲ့တကိုယ်လုံးအပေါက်အပေါက်ပေါက်ပေါက်ပြီးတော့ပွေးပွေးယွန်စရာကြီးတခါတည်းတကူလုံးနောက်တပြီးတော့စိတ်နဲ့ခွာချလိုက်ရကကကွာတော့ကွာတော့ဆိုတော့ဖတ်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 နဲ့အကုန်လုံးကွာကွာအကုန်လုံးမှုတ်တုတ်နေအယိုးလေးပဲကြာအေးအယိုးလေးကြတော့သူမယုံအဖတ်လေးကွာကွာတော့စိတ်ချမ်းသာ
အဲ့ဒါယူယူလာလေအတုပါကြီးပေါ့ဟိုလိုအတုပါကြီးတွေ့တာမဟုတ်ဘူးတပြီးတော့အဲ့ဒီအဖက်အဖက်အဖက်ဒီဟွာသွားပြီးတော့ခါတဲ့အယိုးလေးကြာတယ်အဲအယိုးဆိုတော့တိုက်တန်းပြေးတာဆိုပြီးတော့အဲ့ဒီမှာ3ရက်လောက်ပြီးတော့အယိုးဆိုသွားလို့ရတယ်3ရက်ဆိုတော့သွားတပြီးတော့ဆွမ်းဆန်ခံလဲကြည့်လို့ရှိနေလူတွေကိုပထမယောက်ျားလေးတွေ့လိုက်တယ်နောက်တော့စိတ်နဲ့နောက်ကစိတ်ကတပြီးတော့နောက်ကညံပါတယ်စိတ်နဲ့ဖြတ်ကြည့်လိုက်တာအယိုးဆိုဆက်ဘေးလေးတွေနင်းသွားတယ်ဆက်ဘေးပေါ်မှာအယိုးလေးနင်းသွားတာအသားလေးပြက်ပြက်ခွာခွာချသွားတာအဲ့ကမင်းကလေးကြည့်လဲကြည့်လိုက်ရကြည့်လိုက်ကိုကဘွားနေတာအဆင်ပုံပြေးနေတာလေဆုံးဆန်ခံရင်လည်းအဲ့ဒီစိတ်နဲ့ဒီကရုပ်ကတော့သူ့လိုလုပ်သွားတာသူကသူမေတ္တာပို့သွားတယ်ဆုံးခံသွားတယ်စိတ်ကအဲ့မြင်မြင်သမယပေါ်ကလိုက်ဘွားသွားတာနော်ခွေးလေးတွေကစာကြည့်လိုက်လို့ရှိရင်ကုန်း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 နဲ့ချက်တာလေအမီးလေးကတန်းတန်းလေးနဲ့အယိုးလေးကတစ်စစ်တစ်စစ်အဲ့ဒီအယိုးစုကိုအဲ့ဒီနှလုံးကင်းလို့ရခဲ့တယ်တမာလေးတွေကောင်းပါပြီအဲ့ဒီလူကြီးရုပ်ပိုင်းဆိုင်ရာလေးပြန်ကြတယ်ဟိုအတုပါဘူးမကြဘူးအဲ့တော့နိကေနောက်မှဆုံးမှာတော့ဆရာလေးကြားခဲ့ပြီးအာဟုပါကြည့်အဲ့တော့ပုတ်လာတာပေါ့လာတာဟုတ်နေအဲ့ဒါကလည်းလောကနဲ့ဆက်ဆက်ပြီးတော့ဆရာလေးလောကမှာဆိုလို့ရှိရင်လူတွေထဲမှာဆိုလို့ရှိရင်မိဂရာဝမှာနေခဲ့တော့ငါဦးစင်းကြီးတပါးကြီးရဲ့မိတော်ပေါ့ရခိုင်ဦးစင်းကြီးဦးစင်းမျက်မှန်ကြီးမျက်မှန်ကြီးဟိုရှင်မျက်မှန်ကြီးလို့ခေါ်တယ်ဆရာလေးကအဲ့ဒီဦးစင်းမျက်မှန်ကြီးသူ့မိတော်ကြီးကအသက်80တော့ဆုံးသွားရတိလရှင်ပြန်တော်တော်ဘုရားတိလရှင်နေပဲကြိုက်တာတခါမှလည်းတွေ့ကြုံရှိဘာကြီးဒီဟိုကတော့အမေတော့တည်ဘူးတယ်လေအမေလည်းကြိုက်ဘူးလေတည်သွားတော့သူ့ကိုကြိုက်ကြည့်ဘူးတယ်လေတည်တခါအဲ့ဒီအပေါ်ကြတော့ကိုယ်နဲ့ကြိုက်ရတာဆရာလေးရေအခုပါလာတဲ့ဆရာလေးဒေါ်ဓမ္မရေဖျောက်ရေချိုးပေးရတယ်ဒီဒီဟိုထုံးစံတိုင်းပေါ့အခုကတော့အဲ့ထုံးစံမရှိဘူးထင်တယ်ဒီဝိရုဘာလို့မှကြတော့မရှိဘူးလေအခုတော့လည်းဆရာလေးတို့မိဦးမလာနေတဲ့ဆရာလေးတို့တွေ့ဦးတာနေကြတော့အဲ့လိုလုပ်ရတယ်လေအဲ့မှာကြတော့အဲ့ဒီအဖွာတိလရှင်ပြတ်လုံးလုံးပေါ်တော့ဆရာလေးကခေါင်းပိုင်ရံခိုင်းတယ်အဲဆရာလေးတို့ဓမ္မအချစ်တော်ပိုင်ရံခိုင်းတယ်ရေမိုးချိုးပေးပေါ့သူထုံးဆန်အတိုင်းပါလေအချစ်ကြိုးလေးနည်းနည်းချိန်ကြလာပါလေခိုင်းချိန်ပြီးတော့ဒီအာသုဘရဲ့သဘောကိုတိထားတယ်ပေါ့တိထားတယ်နောက်ဆရာလေးအမနဲ့ဆုံးတယ်အမနဲ့အမေကကိုလာကိုလာပဲကွာဒီတိလရှင်ဖြစ်ပြီးတော့ဆိုတော့အမေကိုလည်းပဲဒီတည်တည်ပြီးချင်းနေရာရွှေ့တော့ဘူးမှမရှိဘူးအိမ်သားလေးပဲဆရာလေးရေဆရာလေးအဖေရေပဲရှိဆရာလေးကကောင်းကင်ရမှာလေဆရာလေးဖေရေခြေတော်ဝရမှာမှာပြီးတော့သူ့ကိုတကောင်စင်ခေါ်လာဆရာလေးတို့ကြတော့ဂရင်းမရှိတော့ဝါကတ်လေးနဲ့ရက်တဲ့ဟိုတကောင်စင်ခေါ်တယ်လေအဲ့ဒီပုံကိတ်လာဆိုတော့အတူပါရဲ့အတွေ့အတိုက်ကိုဆရာလေးဟိုခံစားမှုရပေါ့နော်တိမ်ဘူးလားတိမ်ဘူးလားတော့တနေ့ကြတော့ဒီအသည့်တွေကမနေဘူးတနေ့နှလုံးသွင်းစိတ်တစ်ခုပဲပေါ့နှလုံးသွင်းစိတ်တစ်ခုစဉ်းစားမိသွားတာညလည်းဟိုနေ့တော့ရှိပြီဆိုပါတော့7နာရီ17နာရီလောက်ရှိအဲ့ဒီအချိန်မှာစဉ်းစားပြီးတော့ဘာလို့ပေါ်လာအယုံထဲမှာပေါ်လာအမေနဲ့အမလည်းပေါ်လာဩငါအမေနဲ့အမလည်းမရှိတော့ပါလားအမေဆိုတာလည်းအာနဲ့မနဲ့အခေယာနဲ့ပဲအမေဆိုရင်အခေယာကတင်ကြခဲ့တော့လေအမလည်းအနဲ့မနဲ့အမဆိုရဲအဖေကလည်းတင်ကြနေတယ်။ငါနဲ့တူတဲ့ဒီယုံကြည်သူတို့မရှိတော့ဘူး။ဆိုပြီးတော့တိလည်းအတိပေါ်သွားတယ်။ဟုတ်သားလို့အမေမဆိုတာဟိုကတင်နေတယ်။ဒီအတုပခန္ဓာကိုသူတို့ကစွန့်ပြစ်လိုက်ရတာ။ဒါဖြစ်ရင်ငါယုံကြည်တော့ဆိုပြီးတော့ဖတ်ဆိုပြန်ကြိုက်ချင်။ဟာအတုပကြီးဖြစ်တယ်။တပိတော့ရုပ်ကြီးလေ။အသေးယုံကြည်တကယ်ဟိုအတုပကြီးဖြစ်အာကြောက်လိုက်တာယုံနာမှာပြောပါလေစိတ်ကလည်းစိတ်တတ်မြင်တော့လည်းစိတ်ကိုတင်တာပြန်ရှုဖို့ပါလေနာရဲ့ဝင်တာအခုယုံကြတော့လည်းအဲ့စိတ်ကကြောက်တော့ပေါ်ပြန်ရှုပြီးဖြစ်လာကြောက်လိုက်တာစိတ်ကလေးတစ်လုံးနေစရာနေရာမရှိဘူးဒီအာသုဘမျက်နေနေရတာငါကလည်းထားတာထားတာကိုယ့်လက်ကိုယ်ကိုမကြည့်လွတ်ချာအာအာသုဘခြေတော်ကြီးမကြည့်အာသုဘစိတ်ကကြောက်လိုက်တာလေဟိုဘယ်လိုပြောရမလဲကိုကိုရအောင်ကြည့်လာအဲ့တော့စိတ်ကပေါ်လာအားကိုးတာဆရာအားကိုးတာအဲ့တော့ဆရာလေးတို့ကတော့ပုံမှန်နေတော့ဆရာလေးတို့ကဒီဘက်အဆောင်လေးမှာနေတယ်ပုံပုံကဟိုးပဲတိုက်ကြောင်းလေးတစ်ဆောင်ပုံပုံကတိတ်တယ်အတော်မေးရတော့ပုံပုံကြီးတပြီးတော့အဲ့ဒီအာသုဘကြီးနဲ့နေနေရတယ်ဘယ်လိုလုပ်ရမလဲဆရာအားကိုးတာနောက်တော့နောက်သိစိတ်ကပြန်ဟောဒီပါဘူး17နာရီ12နာရီလူကြီးအိတ်ချင်းနောက်နေတပါးနဲ့သွားလို့လည်းမသိတော့ဘူးအဲ့တော့ဒီဘယ်လိုနေမလဲပြန်မရှိဘူးအမှန်မှန်ရှိလို့ဘယ်တော့ပါ့မလဲအာသုဘကြီးလေတကယ်အာသုဘအစစ်ကြီးပေါ်တော့ကြောက်တယ်နောက်ကနောက်ကတော့တဏှာမတတ်တာဘူးလေ
တဏှာမတဏှာဘူးသူသူကြောက်တဲ့ကိလေသာစိတ်ကလေးကိုပြန်လဲမရှုပြန်ဘူးအဲ့တော့ဘုံဘုံကိုရှောက်တော့ဘုံကသမီးရဲ့ဒီအဲ့ကြောက်တဲ့စိတ်ကလေးညာရှုလိုက်ပြန်ဘုံဘုံကြီးကြောက်တဲ့စိတ်ကလေးဇာတ်ညာကိုရှိဘူးဘုံဘုံကြီးအားကိုပြီးတော့ပြေးမလို့ကိုစိတ်ကူတာမသိဘူးမနေဘူးစိတ်ကလေးကိုထုတ်နေအဲ့ဘာလို့ရလဲဆိုတော့ကစိတ်ကိုတော့ရိပ်မိတာတော့အဲ့ဒီကြောက်တဲ့စိတ်ကိုလို့တော့အုံလုံးပြန်ဆွဲဆွဲငုတ်တုတ်ထိုင်ရမယ်အသာဒီမက်လက်ကြီးလားကြောက်တဲ့စိတ်ကလေးဒီဒီဖြစ်အောင်လုပ်ပါလေပထမအကြီးရောဘွားတာကြောက်တဲ့စိတ်ကြီးရတယ်နေကြရနေရမရှိဘူးအဲ့ဒါမဲ့တတိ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 ဒီလေးပြောင်းလို့စိတ်ကလေးကအေးတိတ်ကလေးပုံနေရကြောက်တယ်ဟိုအန်ပိုင်နဲ့တရားတဲ့စိတ်ကလေးအကုန်သိမ့်ပြောင်းတယ်ဒါနဲ့စိတ်ကလေးတိတ်တိတ်လေးနဲ့တခါတော့ပူပြီးတော့နေနေနေအဲ့တိတ်တိတ်ကလေးလေးဆိုပြီးတော့ပျောက်သွားတော့မနဲ့လူလျာထားခွင့်တဲ့အချိန်ကအသိမိုးလာအဲ့ဒါပြောင်းတယ်အဲ့ဒီလိုနဲ့တပြီးတော့အတူပါကိုတွေ့ခဲ့လို့အချိန်ကြီးနှလုံးပြန်သွင်းလို့ရတယ်သူ့ကိုတခါတခါကြာရင်ကိုယ့်အကူကအော်ဒါကြီးရလဲအခုဓာတ်ကြီးလေးကညီညာနေလို့မညီညာရင်ဘာလုပ်လဲဟိုတင်ကြတဲ့လူတွေအလောင်းနေတယ်ကိုလည်းအလောင်းတော်တွေအခုတိနေတယ်ပြောတတ်နေတယ်နံပြားလေးတခုရှိတယ်မရှိဘာလို့လဲသူလည်းအတူပါကိုလည်းတပြီးတော့အဲ့ဒီအတူပါကိုမြင်တာအခုကတပြီးတော့လို့ပို့ထားတဲ့အတူပါတင်ရပုံလာပြီးပွားလာပြီးဆိုတာကဘာလဲဆိုတော့မိမိတို့စိတ်ကြီးပြောင်းလာနေတာဒါပဲမလိုက်နိုင်ဘူးဒီဟာအတ္တကုံဆုံးသွားရင်လည်းသူကဝေဒနာပုံလာမယ်ဒါမလုံးသွင်းကြည့်လေနော်ဒါဆရာလေးပြောလို့ရတာအချိန်တော်တော်လေးတော့ကြာပါပြီနော်အဲ့တော့နာမ်ပဲဦးစီးဦးစီးရုပ်ပဲဦးစီးဦးစီးရုပ်ရှိရင်နာမ်ပါပဲနာမ်ရှိရင်လည်းရုပ်ပါသူကပေါ်လာတယ်အဲ့တော့အာမမစင်စားနဲ့စထိုင်ပြီးဆိုလို့ရှိရင်အကုန်လုံးချင်းထွက်တာပိုလိုရှုလိုက်မယ်ဒီလိုရှုလိုက်မယ်ပိုလိုသတိထားလိုက်မယ်ဒီလိုကတ်လိုက်မယ်လို့မလုပ်နဲ့နော်အာနာပါနဇန်တမာရီဒါအပြည့်ယူနိုင်ယူဝဲ45မိနစ်လောက်ပြင်းပြင်းယူယူပြီးပိုလမ်းပိုလိုက်သွားအဲဒီအာနာပါနဇန်ဘောကခိုင်ခိုင်မာမာနဲ့သွားနိုင်တဲ့ပါဝါမရှိသေးတဲ့ပုံပုံဒီဒါတိုက်တစ်ပြောင်းနဲ့တာတခါလဲတွန်းပြီးတော့ရှုပြီးလဲသွားနော်အဲ့ဒါတော့ကြာတော့အရှင်များတို့ခြေလေးရနဲ့ပုံပုံလာပြီ။ဘူးဆိုရင်6ရက်တော့နော်။6ရက်ညောင်ဒုတိယအချိန်ဆိုတော့အချိန်ရင်ဒီမတ်လို့ရတယ်။လွတ်လို့ရတယ်။6ခိုင်းနဲ့ရှိတော့တယ်။တထိုင်တထိုင်ဆိုတဲ့လောက်လေးကိုတတိပါပါနဲ့ကြိုးစားအထောက်ရအောင်။